မင်္ဂလာပါရှင်ဒါလေးကတော့တိုက်ချင်းမျိုးပေါ်မြို့မြေဧရိယာထဲမှာပါတယ်တန်ဖိုးနဲ့အိမ်ယာလေးနဲ့မိတ်ဆက်ပေးပါမယ်ရှင်သူ့ရဲ့အားနဲ့ချက်လေးကတော့လမ်းသွယ်လေးတော့ဖြစ်နေပါတယ်ရှင်နော်ဒီမှာတော့ပတ်ဝန်းကျင်မှာလည်းအိမ်နေရှိပါတယ်ရေမီးစုံအိမ်လေးနဲ့မိတ်ဆက်ပေးပါမယ်ဒါတော့လမ်းကလည်းကျေပါတယ်ကားကြီးကားသေးအကုန်ဝင်လို့ရတယ်ဒါပေမဲ့အားနဲ့ချက်ကတော့ဒီဘက်ကျမရဲ့ဒီဖုန်းနောက်ဘက်မှာတော့လမ်းတစ်ဖက်ပိတ်ဖြစ်နေပြီပေါ့နော်ဒီကနေထွက်သွားပြီးတော့လမ်းသွယ်လေးကနေဟိုဘက်နောက်ကိုဆက်သွားမယ်ဆိုကွန်ကရစ်လမ်းမှာရှင်ရန်ကုန်ပြည်လမ်းမှာရန်နေဆိုင်ကနေဝင်လာမယ်ဆို2မိနစ်ပဲဝင်ရပါတယ်ဒါတိုက်ကြီးမျိုးပေါ်ရက်ွက်မင်္ဂလာရက်ွက်ထဲမှာရှိတယ်အိမ်လေးနဲ့မိတ်ဆက်ပေးရမယ်ဒီမှာပါအိမ်လေးကတော့မျက်နှာဝ30တပင်နောက်ကိုပေ40ရှိတယ်ရေမီးစုံလေးပါရှင်ဒီမှာလမ်းပိတ်နေပါတယ်ဒါဟိုအရှိဘက်ကွန်ကရစ်လမ်းဒီခြံရဲ့အရှိမှာကွန်ကရစ်လမ်းရှိတယ်ရှင်ဒီခြံပိတ်နေတာပေါ့နော်ဒီဘက်မှာလမ်းမပေးတော့ပါဘူးလမ်းကဒီလိုတစ်ဖွဲ့ပုံပဲဖြစ်နေပါတယ်ရှင်အားနဲ့ချက်လေးကတော့အဲ့လိုရှိပါတယ်ဒါပေမဲ့ခိုင်မာတဲ့မြေမျိုးစားလေးပါအမီပေါက်လည်းရှိပါတယ်ရှင်ဆက်လက်အမီပေါက်ဆက်လက်လည်းရှိပါတယ်မြို့မြေပြည်စားပေါ့နော်ပြည်စားလို့ခေါ်ပါတယ်မြို့မြေကုန်ပြည်စားပေါ့အဲ့ဒါလေးတွေလည်းရှိပါတယ်စာပဲစာနဲ့ဆက်ဆက်စာချုပ်လည်းအကုန်စုံပါတယ်ရှင်ဒီမှာပါအိမ်လေးကတော့တစ်သားအိမ်ကိုခိုင်ခန့်လေးပါဒီဘက်မှာမြေပိုတွေလည်းအများကြီးရှိပါတယ်ရှင်မျက်နှာဝ30တပေနောက်ကိုပေ40ရှိတယ်ဒီဘက်ခြံပေးလေးကိုအရင်ဆုံးပြပေးမယ်နော်ဒါကတော့တိုက်ကြီးမြို့ပေါ်ရက်ွက်မင်္ဂလာရက်ွက်ထဲမှာရှိတဲ့အိမ်လေးပါဒီမှာအိမ်သားလေးခြံပေးမှာဒီမှာအိမ်သားလေးတော့ဒီတသားအိမ်သားလေးပေါ့နော်အပင်လေးပါလေးစိုက်လို့ရပါတယ်အိမ်ထဲကိုပြပါမယ်ဒါအိမ်ပေးမြင်ကွင်းသူကတစ်သားအိမ်ဆိုပေမဲ့ဒီမှာတစ်တွေကိုလည်းအကောင်းလေးသုံးပေးထားပါတယ်တစ်တွေကိုအကောင်းသုံးပေးတယ်မှာကြောက်ပြားလေးကလည်းဗလဲမောက်လေးနဲ့တက်ခတ်ပေါ့နော်ဘေးကိုလည်းဒီမှာပူမာဆိုလို့အဖီပတ်လည်းအဖီဆွဲထားပါတယ်ဒီမှာပါရေမီးစုံလေးပါနော်ဒီနားမှာရေမတင်ရေမဝတ်တဲ့ကုန်းကြတဲ့မြေလေးပါဒီမှာမီတာပေါက်လည်းပါပါတယ်နော်မီတာပေါက်ပါပါတယ်ဒါလေးရတော့ဒီမှာဒါလေးရတော့အိမ်မိုးတက်လေးပါဖယားကန်လေးအိမ်ငန်းလေးတစ်ခန်းပါတယ်နော်ဒီမှာအိမ်ငန်းလေးတစ်ခန်းပါပါတယ်ရှင်တက်ခတ်လေးစောက်ထားတာပါဒီမှာဒါတော့နောက်ခွေးမိဖို့ချောင်းလေးမိဖို့ချောင်းအစင်လေးဒါတော့ခုနကအိမ်နာတော့အောက်ကနေဆင်းသွားမှာပါရှင်ဒါတော့နောက်ခွေးပေါင်းအောက်ဖို့မြေဖို့လေးပေါ့နော်ဒါတော့ဟိုဘလန်အိမ်လေးပေါ့ဘေးပေါင်ဝင်ကျမှာအိမ်တွေအများကြီးရှိပါတယ်ဒီခိုင်မာတဲ့မြို့မြေဧရိယာထဲမှာပါတယ်ဒီအိမ်လေးကို3450ပိုင်ရှင်တရားညှိနှိုင်းဆိုစီးပြီးနဲ့ရောင်းချပေးမှာဖြစ်ပါတယ်ရှင်ဒါလေးကို3450ညှိနှိုင်းနဲ့ရောင်းချပေးမှာပါဒါတော့ဒီ3450တဲ့အိမ်လေးကနေပြန်ထွက်လာတဲ့လမ်းလေးကိုထပ်ရိုက်ပြပေးပါမယ်နော်ဒါတော့ဝင်လာတဲ့လမ်းလေးပေါ့နော်ဝင်လာတဲ့လမ်းကိုကျွန်မအခုဗီဒီယိုဖိုင်လေးရိုက်ပြီးတော့ပြန်လာတာပါပြန်လာတဲ့ပတ်ဝန်းကျင်လေးကိုရိုက်ပြပေးပါမယ်နော်